ခင်အားရကြုံပါဝါနေတဲ့ဘောချစ်တို့အုပ်စုဟန်ငိမ့်ဦးတို့အုပ်စုနာမည်တက်ပြောတာနော်ဟန်ငိမ့်ဦးနာမည်တက်ပြောတာကီးဘုတ်ဖိုက်တာမဟုတ်ဘူးငါဘောချစ်တို့ကြုံပါဝါနေတာတခင်အားရကြုံပါဝါနေတဲ့လိုင်းပေါ်မှာကွန်မန့်လေးတစ်ချောင်းသွားရေးကြည့်အေးအဲ့ဒီလိုလူမျိုးကြတော့ဖမ်းဖို့စီးဖို့ကိုရတယ်မလေးတယောက်တက်တော်လေးပေါ်မှာပြောကြည့်ဖမ်းဖို့စီးဖို့អော်ကြတာអော်ကြတာတခင်အားရအောင်ကြုံပါဝါခေါင်းပေးနေတာကဲအားလုံးပဲမင်္ဂလာပါဒီနေ့စတမလာစကောရင်းနဲ့ညနေပိုင်းမှာကျွန်တော်ရဲ့ channel ကနေပြင်ပြီးတော့ကြိုဆိုလိုက်ပါဆိုတော့ပထမဆုံးသတင်းကတော့တောင်တရုတ်ပြင်လေပြင်မှာဖြစ်ပေါ်နေတဲ့အပူပွဲမောင်တန်းကြီးဟာအနောက်ဘက်ကိုဆွဲလျားခဲ့ပြီးပုံမအားကောင်းလာကအပူပွဲမောင်တန်းဆိုးလက်အဖြစ်ရောက်ရှိလာပြီးဗီယက်နမ်နိုင်ငံကိုဖျက်ချော်ဝင်ရောက်လာမည်လို့မိုးလေဝသနဲ့ရလဗေဒဌာနတွေရဲ့ခမန်းချဲတွေကဆိုပါတယ်တဲ့ဆိုတော့အစိုးပါအပူပွဲမောင်တန်းဆိုးလက်ရဲ့အရှင်ကျောင်းမြန်မာနိုင်ငံကပြည်နယ်နဲ့တန်းချို့တန်းအချို့မှာလာမဲ့စက်တင်ဘာလ25ရက်နေ့အထိမိုးထစ်ချင်းကြွားတာမိုးကြီးတာတွေဖြစ်လာနိုင်တယ်လို့စစ်ကောင်စီမိုးလေဝသနဲ့ရလဗေဒညိုကြမှုအိုးစေးဌာနကဒီကနေ့စက်တင်ဘာလ16ရက်နေ့မှာထုတ်ပြန်ကြေညာပါတယ်ဆိုတော့ဒီဟာကအခုဂျေဘေးကြောင့်ကျွန်တော်ပြည်သူပဲကြောကြောင်နေရတာမပြီးသေးဘူးเนาะအခုပြင်ပြီးတော့တရားကိုမိုးသေးထန်ဆိုပြင်ပြီးတော့ရွာလောင်အောင်ပဲဆိုလို့ရှိရင်တတော်လေးကိုစဉ်းစားနိုင်စရာမရှိဘူးเนาะဆိုတော့တရားကပြည်သူတွေသတိထားကြပါတရားကိုတော့ပြင်ပြီးတော့ဖြစ်ပေါ်လာနိုင်ပါတချို့တွေပြောနေကြတာပြောပြောနေကြတာကတော့မနေ့ပြန်ရက်20ကနေ25ရက်နေ့အထိဖြစ်လာနိုင်ချေရှိတယ်လို့ပြောနေကြပါဆိုတော့တရားကသတိထားကြပါဒီဗီဒီယိုကိုကြည့်နေတဲ့သူတွေဆိုတော့အမျိုးတွေကိုလည်းပြောပြဖို့မမေ့ကြပါနဲ့ဆိုတော့တရားကဂျေတွေတွေမိုးတအားကြွသေးပြီဆိုလို့ရှိရင်မြေပြူတာတော့တောင်ပြိုချင်းတော့เนาะအကောင်လုံးကိုလေတက်ချင်းတော့เนาะရေကြီးမှုပြီးမြေပြူမှုတော့ပေါ့ဖြစ်နိုင်တယ်ပေါ့ဆိုတဲ့ကိုသတိထားပြဖို့သတိပေးစာကိုထုတ်ပြန်လာကြပါဆိုတဲ့ကသတိထားကြပါပြီသူအနေနဲ့เนาะကဲဆိုတော့ဒီနေ့ပထမဆုံးကြည့်ရမယ့်ဗီဒီယိုကတော့မစ်တီလာမြော့သားစစ်မှုထမ်းဖို့အခုခံရပြီတော့တထေးကနဲ့ထွက်ပြေးလာတဲ့အကြောင်းတွေကို55စက္ကန့်လို့ပဲရှိမှာကျွန်တော်တို့နားထောင်ကြည့်အောင်เนาะဘယ်လိုထွက်ပြေးလာလဲမိခိလာမျိုးသားပူဇော်မှုဟာစစ်မှုထမ်းဖို့ပေါ်ယူခံရပြီးနောက်ရှင်မြန်တရင်113ကနေထွက်ပြေးခဲ့ပါတယ်ကျွန်တော်တို့တန်းကြီးတဲ့ဒီမှာသကားလာပြောတဲ့ဘူကြီးတယောက်ရဲ့သူ့နာမည်ဘူကြီးရဲမင်းထွန်းတယ်တန်းကြီးလုံးမင်းတို့သိခံလို့ရှိရင်မင်းတို့ဒီမိခိလာကနေပေါ့မန္တလေးသွားတော့မင်းတို့ရန်ကုန်ပဲသွားတာနေပြီးတော့သွားမင်းတို့ပတ်စပူကန်ကြီးသွားလိုက်တယ်ပေါ့ဒီတက်ထဲကနေပြီးတော့အခုထွက်ပြေးဖို့ကြတော့ဘလို့စွန့်စားခဲ့တာဒီလိုရအပေါ်လုံးမိသားစုတွေကိုလည်းပြည့်စုံတာပေါ့အဆုံးကုံကုံပြောရလို့ရှိရင်ကိုကြီးရဲ့ကိုရွာမှာတော့မှမနေရဲတဲ့ဘဝကြီးဖြစ်သွားတာပေါ့ရှင်မရဦးကြီးတော့တော့ဆိုရင်လူညုံမတုံးယုံတမဲလေးပဲကျန်တော့တယ်ဒီအကြောင်းပြည့်စုံမှုကျဆရောဒီအရကတော့တိတော့ဘုံမှာတွေ့လိုက်လို့ကျွန်တော်ကတိရှိနေတယ်လို့ပြင်ပြီးတော့မျက်ဝတ်ပေးတာဖြစ်ပါတယ်ဆိုတော့အဲ့ဒီအပြည့်ဆောင်ကိုတွေ့နေတဲ့သူတွေရှိလို့ရှိရင်ကျွန်တော်ကိုပြင်ပြီးတော့ပို့ပေးချက်ပါเนาะဆိုတော့ဒီအရကရန်ကိုကောင်းမှာမိတ္တလာမြော့သားကဘလူတွေထွက်ပြေးလာခဲ့လဲဆိုတော့ဒီအကြောင်းအရာကိုပြည့်ဆောင်ရှိလို့ရှိမှာပါဆိုတော့ဒီအရကဘယ်မှာတွေခေါ်ပြလိုက်ဆိုတော့ကိုကျွန်တော်မသိလိုက်တော့ဆိုတော့ဒီအရကနောက်မှာပြင်ပြီးတော့ကြည့်ရမယ့်ဗီဒီယိုကကချင်းပြည်နယ်ဘန်ကန်မြို့နယ်ကစမ်းတောင်မှာတပ်ပွဲကဖြစ်နေတဲ့တော်တော်လေးကိုကြားပါပြီဆိုတော့အဲ့ဒီထဲမှာအင်းတွေကိုမင်းနဲ့အပြင်အင်းတွေကိုဘလူးတွေရှုပ်နေကြစစ်တပ်ကဘလူးတွေရှုပ်နေကြလဲဆိုတော့ကိုကျွန်တော်နဲ့တို့မင်းဘလူးတွေရှုပ်လေဆိုတော့ကိုကျွန်တော်နဲ့တို့နားထောင်ကြည့်အောင်ဖြစ်ပါတယ်ဒီကကအဲ့တော့ဒီကပေါ်ပြထားတာဆိုတော့တအင်းကိုနှစ်သုံးနဲ့ရှုပ်ခန်းနေလို့သိရှိရပါတယ်နောက်ချင်းပြည်နယ်ဘန်ကန်မြို့နယ်စမ်းတောင်ရွာကဒေသခံနေအိန္ဒိယကျော်ဟာ၁၀ရက်လောက်အတွင်းမှာမီးလောင်ပြကျသွားခဲ့ပါတယ်စမ်းတောင်ရွာရက်ကွက်လေးကနေအိန္ဒိယအဓိကမီးလောင်ပျက်စီးခဲ့တာဖြစ်ပြီးလက်နက်ကြီးထိခိုက်မှုတွေအပြင်ငွေရစီဝါသုံးဆွဲသူတွေကလည်းရွေရက်ရှိရှိနေအိမ်တွေကိုမီးလိုက်ရှို့နေတာကြောင့်ဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ကဲကြောနော်ဟိုမှာသူကအဲ့ဒီကသူလူတယောက်ပေါ့နော်။သူကရှုပ်နေတဲ့သူကိုထင်တယ်။ဆိုတော့ဒီဟာကစေတမားတွေကရှုပ်ခန်းတယ်တဲ့စတက်ကဒေသခံနေအိမ်တွေကိုမီးလိုက်ရှို့နေတဲ့ငွေရစီဝါဆွဲလန်းနေသူအယောက်40ကျော်ကိုကချင်ပြည်သူ့ကာကွယ်ရေးတပ် KPDF ကဖမ်းဆီးရမိထားပြီးစစ်စည်းမင်းမြန်တာတွေလှုပ်ဆောင်ခဲ့တယ်လို့ PRD ကိုပြောပါတယ်ဒီအဓိကဖိုးသမားတွေပေါ့ဖိုးသမားတွေကိုသူကပတ်စံပေးပြီးတော့အဲ့လိုမျိုးမီးရှို့ခိုင်းတာတွေရှိတယ်ပြီးရင်တို့ဒီမွေးဆေးဝါးပေါ့မွေးဆေးဝါးတွေပေးပြီးတော့ဘယ်လိုခွန်လဲအကုန်လုံးကိုလိုက်ပြီးတော့သူတို့ပတ်ချာလဲမှာရှိတဲ့အိမ်တွေအကုန်လုံးမီးရှို့ခိုင်းတယ်လို့သိရတယ်ဗျကျွန်တော်တို့ဒီ drone နဲ့recording လုပ်ထားတဲ့အလိုအရပေါ့ဒီတော့နောက်ထပ်ကျွန်တော်တို့ဒီဖိုးသမားတွေကိုကျွန်တော်တို့ဖမ်းဆီးထားတာရှိတယ်ပေါ့အဲ့ဖိုးသမားအယောက်40ကိုစစ်လိုက်တဲ့အခါမှာသူတို့ဘက်ကနေပြီးတော့ဖြေချလာတာပေါ့သူတို့ဘယ်လိုခိုင်းနေသူတို့ကို
လိုလိုမျိုးတွေပေးပြီးတော့ဘယ်လိုခိုင်းနေဆိုတဲ့ဟာမျိုးကြီးအဲ့တော့အတိအတိသူတို့ဘက်ကခိုင်းနေဆိုတာတော့အတိပြုလို့ရဗျဟုတ်သူတို့ကတအိမ်ရှုပ်နှစ်ကောင်းပေးတယ်လို့သိရဗျအာကဲကြားရနော်အာစစ်ကောင်စီကအဲ့မှာခန်းလို့မင်းအင်းတွေကိုမင်းရှုပ်ရတယ်အဲ့ဒီကကိုတအိမ်ကိုရှုပ်ရင်နှစ်ကောင်းကိုပေးတယ်ဆိုပြီးမှပြောနေတာဆိုတော့စစ်သမားတွေကနော်ဒီကတခြားအာကိုကချင်းပြည်နယ်မှာဆိုလို့ရှိရင်တချို့နေရာမှာစေတမားတွေရှိတယ်ပေါ့ဆိုတော့အဲ့လိုမျိုးပေါ်တယ်ပေါ့အဲ့ဒါအကြောင်းမလို့အဲ့မှာစေတမားတွေကိုဖတ်ဆန်ရရင်ဆိုတော့ကောင်းကောင်းကိုရှုပ်တယ်ဒီကောင်ကချွားမကျကူလာမှာပွင့်နေတဲ့ခွန်တော့အဲ့ဒါပါအဲ့ရှိပဲလက်ကီမန်နဲ့အန်နဲ့ကြပဲတို့ဟွာလို့ကုငယ်လေးတို့နားလောက်မယ်ဟုတ်လားတန်ပန်းလေးကုငယ်လေးတို့တန်ပန်းနားလောက်မှာဟုတ်ကရွှေသီးတို့ကြောက်ပြတ်ခုံတို့အိုင်နာတွေအိုက်တန်လန့်ပတ်ပြန်နေရှိပဲပြရှိပဲနောက်ဘက်တို့ဟွာလေးဟိုကောင်ကြီးတတအယောက်20လောက်ဟာဆိုင်းတောင်ရလက်ကီမန်ဟိုတယ်မှာရှိနေပါတယ်ရတဲ့ကံတွေရဲ့ပြောပြချက်အရအဲ့ဒီဟိုတယ်နားကနေနေမှာလဲစစ်ကောင်စီတပ်ကအရွေးတွေနဲ့ဝင်ရောက်နေထိုင်နေတာတွေရှိတယ်လို့ဆိုပါတယ်။ရွာဘော်ကနေနေကိုဝီရီစေဝါဆွဲလန်းနေသူတွေကလိုက်လံမိရှို့နေတယ်ဆိုတာကိုကိုယ်တိုင်မြင်တွေ့ခဲ့တဲ့သူတွေကလည်းတီးပြုတ်ပြောဆိုပါတယ်။ကချင်လွတ်မြောက်ရေးတပ်မတော် KIA ကဝီရီစေဝါဆွဲလန်းနေသူအယောက်300လောက်ကိုဖမ်းဆီးပြီးပညာပေးရာတွေလုဆောင်နေတယ်လို့ EOD ကိုပြောပါတယ်။ဒီရဲတပ်ဖွဲ့တွေကအဲ့ဒီရှင်းတောင်းကျွန်မရှိနေတဲ့ဖေးသမားတွေကိုအဲလိုက်ဆန်းပြီးမှသူတို့ကိုပညာပေးတာဒီနောက်အဲစီပေါင်းစီရဲ့အစေခံမဖြစ်အောင်ပညာပေးတာဒီလောက်ပဲပါတယ်အားလုံးကိုသူ့ခဲတာတော့မဟုတ်တော့ပါဘူးဟိုပြောက်စားမရောက်စားကိုဘယ်လိုလားမသိဘူးဒါကြောင့်အဲ့ဒီဆိုင်တောင်ယူဝကိုမိရှုခဲတယ်ဆိုတာဟာဘလော့ကီချူချူဝါဘလော့ကီမန်ကနေဆူရာဖို့ဒီပြောတော့ခက်ခဲတယ်ရှိတယ်။ဟိုတယောက်စားမယောက်စားကိုလုခိုင်းတာလည်းပွားမှာပါ။မပွားဘူးလို့တော့မပြောဘူး။ဒါပေမဲ့အားလုံးကတော့သတ္တဆာကနဲ့အမှုကျေးဇူးမှာအားလုံးကိုခိုင်းတာတော့မဖြစ်တော့ဘူးလို့ကျွန်တော်ပြောလို့ပါတယ်။လက်ရှိစိုင်းတောင်မှာစစ်ကောင်စီနဲ့ KIA KPD တို့ကြားပြစ်ခတ်မှုတွေယာယီရပ်တန့်ထားပေမဲ့စီရေးတင်းမာနေပါတယ်။ဆိုင်တောင်ရွာမှာဒေသခံနေထောင်တဲ့ချီရှိပြီးအခုမိရှုခံရတဲ့နေရာတွေဟာစစ်ကောင်စီတပ်ဆွဲနေတဲ့ဟိုတယ်နားကနေအိမ်တွေဖြစ်ပါတယ်။နေအိမ်တွေကိုမိရှုသလိုစစ်ကောင်စီကလက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့လို့ဒေသခံ20ထပ်မနည်းတေဆုံးခဲ့ရပြီးထောင်တဲ့ချီတဲ့ဒေသခံတွေစစ်ဘေးတိမ်းရှောင်နေကြရပါတယ်။ဒီစလို့ဒီအကဖဲရီသဲရီရှုံးစမ်းတောင်မှာဖြစ်ပျက်နေတာပေါ့နော်စေတမားတွေကအတယောက်ကိုတအင်ကိုဘောနော်တအင်ကိုနှစ်တောင်းပေးပြီးတော့စစ်ကောင်စီကစေတမားတွေကိုအီမင်းရှုခတ်နေတော့တိရတယ်ဘောဆိုဒီဟာကအဲ့တော့ဒီကတင်ဆက်ပေးတယ်ဟာဆိုတော့ပြည်ဆောင်ကိုဗီဒီယိုဖိုင်နဲ့တကွာတိတိကွာမြင်ချင်နေဆိုလို့ရှိရင်အဲ့တော့ဒီမှာတော့ကြည့်လို့ရပါတယ်ဆိုတော့ဒီချိန်မှာတော့ YouTube စီကန်နဲ့မငီမှာဆိုလို့ဓာတ်ပုံတွေနဲ့ထက်ပြီးတော့အသံဖန်နဲ့တကွာထက်ပေးထားပါဆိုတော့ဒီဟာကတော့ရမေးသိန်းမြော့နေကဖြစ်ပြနေတဲ့ရေကြီးမှုเนาะဆိုတော့စက်ကောင်စီကတော့စစ်ရုပ်ပဲတည်တော့ပေါ်ပြတ်ထဲမှာအခုဆိုလို့ရှိရင်ဒီရမေးသိန်းမြော့နေကလူဘယ်နှယောက်လဲတည်တယ်ဆိုတော့ရော့ခန့်တွေကပြောနေတယ်ပြီးတော့ကျွန်တော်နဲ့တော့နားထောင်ကြည့်အောင်เนาะစက်ကောင်စီနဲ့ထောက်ပြနေတာလည်းရန်ကိုလွေကွေးလို့တော့เนาะဆိုတော့နားထောင်ကြည့်အောင်သူနေအပြစ်နဲ့ဒီမြေကွက်လက်ကြီးပေါ်မှာစတေမာလာဆယ်ရက်နေ့အထိတော့နေအိမ်တိုက်တာတွေအစီအစီရှိခဲ့တာပါအခုတော့အခိုင်အမာဆောက်ထားတဲ့ကျေးရွာဆေးပေးကန်းတော့တောင်ကြားရင်နဲ့ပါလာတဲ့ရွှွန်နုံတွေကြောက်ခဲတွေနဲ့အတူမြေကြီးထဲနှိမ့်မြုပ်သွားပါပြီဒါဒီမှာခုတတိဒီရွာမှာရေစီးမြောနေတာဒါကကြတော့တေရွာလုံးရဲ့ကျေးရွာဆေးပေးကန်းလေးပေါ့နော်ဆေးပေးကန်းလေးဒါစင်ဝင်လေးပေါ့မြုပ်သွားတယ်တွင်းထဲမှာဒါဆိုင်ရည်တည်းမြုပ်သွားလို့ဆိုပြီးတော့သူတို့အာကျိုးမှန်တန်းနေဘာကြီးဆဲပြီးတော့လုံနေကြတယ်အဲ့မဲ့ဆိုင်ရယ်လည်းခွေးတိမတွေ့ရသေးဘူးဒီမှာဒီမှာဒီဝါတော်တော်ကိုမလွယ်သေးပါဘာဒါဖို့သွားဖို့တော်တော်မလွယ်သေးတော့နမဲကြောင့်မိုးတိမုံမိရွှေရင်းကြီးတဲ့အနီးတည်ရှိတဲ့မန္တလေးတိုင်းရမဲသိမ်းမြို့နယ်တပြေပြင်းရွာဟာယာဂီတိုင်ဖုံးမုံနဲ့အရှင်ကြောင့်မိုးကြီးရေရှမ်းမှုမှာအထိနာဆုံးကျေးရွာတွေထဲကတရွာဖြစ်ပါတယ်ရှမ်းရုံမအဆက်တောင်ကြီးမှာတည်ရှိပြီးအင်ဂျီ400လောက်ရှိတဲ့တပြေပြင်းရွာရဲ့နေအဆောက်အဦထွက်ဝက်ကျော်ဟာစတေမာလာဆယ်ရက်နေ့ညနဲ့ဆက်တရက်နေ့မနက်အစောပိုင်းတွေမှာတောင်ကြရီတွေရွှွန်းလုံးတွေနဲ့အတူမျောပါနှိမ့်မြုပ်သွားခဲ့ပါတယ်ဒီအဖြစ်ပြက်ကြောင့်ရွာသူရွာသား100ကျော်ပျောက်ဆုံးသွားပြီးရုပ်အလောင်း20လောက်ကိုပဲပြန်လည်ရှာဖွေနိုင်ခဲ့ပါတယ်ကျန်တဲ့ပျောက်ဆုံးနေသူတွေဟာသေဆုံးသွားကြပြီလို့ရွာသူရွာသားတွေကယုံကြည်နေကြပါတယ်ဒီတဲမင်းရွာကြီးတိုက်ကြည့်ဒီဘာလို့ကိုမိသားစုမပါဘူးမဲ့ဒီဘာရမရှိတော့ဘူးတေရာကတော့တရားလည်းသုံးစီ
The Bibin Jiwaga at the Kuna Se Winchin Yue Donan Yeha, Midazu Kuna U Soshonga Duba, Setemala Say any Yaga, Jenemwe, Pipiaku, Tuma, Piopiaga. She mooded Ayara, Yidi, the Amiala, Lutima, the Betney, the Ayani, and you were both Bolani to have the deep beer. The Bido Mooded Yidem, Mamanidane, old court, a boa, kabab, you la look, anybody by the Bido. Oh, the body would be a kindly man. ตะดิบุรีอ่ะเนี่ยไอ้แก่ဆိုပြောတော့မေးပါလိမ့်မယ်ပြန်ရတယ်တမီးတို့သတိနဲ့နေမယ်ဆိုပြီးတော့ပြောပြီးတော့ပြန်လို့လို့မေးလက်အပေါ်လမ်းပြန်လာပြန်လာပြီးတော့အိမ်မှာတိုင်းလုံးမှငါမနဲ့လောက်မနေဘူးတမက်လောက်တယ်ကွာအမေတရားမှမတဲ့တော့ဝိမ်မှာပါသွားပြီဆိုငူပြီးရောက်လာအဲ့ဒီအချိန်မှာတိုင်းလုံးပါတော့ခုနှစ်ယောက်ပါပါမှန်သိတာအိမ်ရောပါသွားပြီဘာဖြစ်စီမှမရှိတော့ဘူးမေးဆိုပြီးတော့ အမနယ်လေးတော့မိတယောက်ရတယ်ဒီမှာဒါတွေကိုယ်ပြီးဒါတွေကိုသုတ်ပြအရာလေးရပြီးတော့တကခုနကလေးလေးခုနကလေးလေးကလည်းအဲမနယ်လေးတော့သူ့အဖေနဲ့သူ့ဖေနဲ့သူ့ဖေရဲ့ဒီလိုလေးပွေထားတာမမြောက်သားပြီးတော့သူ့ဖေလေးနဲ့တွေ့လာပြီးသူ့ဖေကတက်မရခဲ့ဘူးအမေမှာတိုင်မသိဘူးဘာယူမတာကိုအခုချိန်ဒီမတွေ့သေးတဲ့တာသမီးလေးကိုဘယ်လိုတွေ့ရမှန်းတော့မသိသေးပါဘူးအမေကြီးကိုဝင် ဒီလေးတွေကြောင့်အသက်ရှင်နေသေးတာပါအမိလေးတွေရှိသေးတယ်ဆိုတော့အသွေးလေးနဲ့တော့ပြန်နေပိုင်းရတော့အမေကြီးစိတ်ကယူစရာကြီးပါတာသမီ၃ယောက်ရှိတဲ့အထဲအသက်20နှစ်အရွယ်အငယ်ဆုံးသားကိုဆုံးရှုံးခဲ့ရတဲ့မိခင်တစ်ယောက်လည်းတပြေပြေရွာမှာရှိပါတယ်ဂျင်းကွမ်းမတ်ခါနာပါတိန်လုံးတညာလုံးကိုလည်းမိုးရွာကြီးထဲမှာအန်ဒီတို့လည်းတောင်ထိတ်မှာ ပုတ်ထုတ်ထိုင်ပြီးဟိုတာသူ့နာမည်တတာပြီးဟိုတာဘယ်နားလဲမြတ်တိပိလေးနဲ့ညှိပြီးများထွက်လာလိုက်မတော့ဘောနော်ဟိုအမ်တာမိဘယ်သူကကယ်လိုက်လို့ဘယ်လိုလေးပေါ့အဲ့လိုမျိုးလေးဆိုပြီးတော့မျောတာကမနေ့ကမှပဲမျောလေးချက်ဆုံးတယ်နေတိုင်းမျောတယ်မနေ့ကအခြေအနေကြမစားတော့ဘူးလေလမ်းကိုမတွေ့တာခွပုတ်ဝါမလာပဲ့ဝါမလာဥပမာပေါ့မနေ့တော့ကသွားရှာမယ်ဆိုလို့ချင်းအပုတ်ပဲ့ပဲတွေ့တော့မှာဘာသု
လုံးမှလည်းအပြည့်တော့ပြောနေတော့နော်ခုလိုဖြစ်သွားတာကြတော့အန်ဒီအကြီးနဲ့မှပဲခံစားနေမှာမနဲ့တောင်းပြီးတော့ထားရတယ်ကိုလည်းရင်နောက်ကကုန်လိုက်လဲမှာမို့နော်ရွှေတူးတဲ့အလုံးရွှေကျင်တဲ့အလုံးနဲ့အသက်မွေးကြတဲ့တပြင်းပြင်းရွာသူရွာသားအများစုဟာငွေကြေးပြည့်စုံတဲ့သူတွေဖြစ်ကြပါတယ်ဒါပေမဲ့လို့ဖုံးတာဝါတိုင်းမရှိတာကြောင့်ဆက်သွယ်ရေးအခက်အခဲရှိတဲ့ဒီရွာကိုမိုးကြီးရေရှမ်းနိုင်တဲ့အခြေအနေနဲ့ပတ်သက်လို့အနာပိုင်းတွေဘက်ကလည်းဇုံတရားသတိပေးတာမျိုးမရှိခဲ့ပါဘူးဒီရွာကဒီနယ်မှာလည်းအကြမ်းလာလို့အဲ့တော့သတိပေးရင်ဟိုကားတွေတိုက်တယ်တထီးတွေအများကြီးတွေပါလူတွေပစ္စည်းတွေကိုနိုင်ပိုင်းတွင်ပြောင်းထွေးလို့ရဒါပေမဲ့ဒီမှာပါသတိပေးချက်မှလည်းမရှိဘူးဖုံးဆက်သွယ်မှုဆိုရင်လည်းဖုံးနိုင်မရှိဘူးအဲ့ဒီတော့ဒီရွာကအခုလိုထိုင်ပြီးသေးတာဟိုစင်းရဲလို့ဟိုအသိဉာဏ်ပညာမရှိလို့သေတဲ့ရွာမဟုတ်ပြက်လေရွာမဟုတ်ဒီရွာလေအဲ့တော့ကားစီလင်းငါ60တရာကြီးတဲ့ရွာလေးဒီရွာနောက်ပြီးတော့ဒါဆိုရင်အဲ့သေးချောင်းကနေပြီးတော့ဟိုးအထွက်တီးရအဲ့တိုက်တီးကျူလာအဲ့လိုမျိုးအကုန်လုံးရွာကြီးကမရှိတော့ရွာလို့ပြောတာကဟိုလိန်ပြောနေတယ်လို့အဲ့တော့အခုအဲ့ဒီတတိယဒီပန်းစံကြီးတဲ့လူတွေတိုက်နေတာတွေအကုန်မရှိတော့ဘယ်နဲ့ဟိုဘုံကျောင်းလေးပေါ်မှာသူများကြွေးစားတာဟုတ်ဒါဘယ်လိုပဲဖြစ်ဖြစ်ဒီမှာဘုံနဲ့မရှိကြရဲ့ဘုံနဲ့မရှိတော့တရင်ကြီးလို့မရဘူးလေမရှိကြရဲ့နောက်တကဟိုဘယ်လိုပဲဖြစ်ဖြစ်ဒီလိုတရင်ပြေးတဲ့ပုံစံတွေမရှိကြရဲ့ဘလို့သိတယ်လေတကယ်မကောင်းဘူးမကောင်းလို့မလို့သိလဲမပြောချင်ဘူးကိုရမပြောချင်တော့မပြောဝဲနေတော့နေလို့ရတာပေါ့ပြောတဲ့ကကျတော့ကိုခံသားဆိုပဲလေကောင်းစီရောကထဒုတိယဝန်ကြီးများနဲ့တာဝန်ရှိသူများစစ်ကောင်စီဘက်ကတော့တပြေပြေရွာမှာလူ၈ယောက်ပဲတည်ဆုံးခဲ့တယ်ဆိုပြီးစစ်ကောင်စီရဲ့ပြန်ကြားရေးအရာရှိဗိုလ်ချုပ်စော်မင်းထွန်းကစက်တင်ဘာလ15ရက်နေ့ထုတ်ပြန်ချက်မှာပြောဆိုခဲ့ပါတယ်ရမဲသိန်းမျိုးနယ်မှာတပြေပြေကျေးရွာမှာလူရှိဦးတာပြေဆုံးခဲ့ပြီးဒါန်ရရှိသူအချို့ရှိပါတယ်ဒေသအခြေဆိုင်ကူညီကြဆဲရေးသမားတွေကတော့တပြေပြေရွာသား18ဦးရဲ့ရုပ်အလောင်းကိုသူတို့ရှာဖွေနိုင်ခဲ့ပြီးပျောက်ဆုံးနေသူတွေကတော့ရှုံလုံးနေတယ်မှာနှစ်မြုပ်တည်ဆုံးသွားပြီလို့ယူဆနေကြပါတယ်တည်ဆုံးပျောက်ဆုံးသွားတဲ့ရွာသူရွာသားတွေရဲ့နာမည်စင်းအတိအကျကိုတော့မြန်မာနိုင်ငံအနေနဲ့စုံစမ်းနေစေဖြစ်ပါတယ်
Okay, so di mana tim yang ni ke? Cepat ni dek, ha, bu, nampak la sekarang si top yang ni, tapi cepat ni dek, cepat, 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 ah, kulit ni dek, ha, yang mana, jauh biasa cian, so, di mana tim yang ni masuk sini, di dalam ni, tu tiga sama muka ni apa, so di tema, ah, di dalam ni, lulus ini, tu sama muka ni apa, kau cinti jatuh lo, amu tu ya tiup lo, jauh barat, so dia ke, di dalam ni, semua kau siapa, kau siapa, nampak kau solo sini, lo, jono lo cia mi video baru, ah, boh mah, mampu tu ye video fan, oh, jono tu dia, no. Tiba malay sih dia, mana dia kau pelajar ni dah. Tapi cip cip yang dia mahu pun, oh cip dia usul. Tak kenai. Dia aga balik jenop pelajar pun mana dah. Ah, hangiu go desola, hangiu, no, nampi kau bima pelajar ni dah, nado aji. Ya, jom bang, wah ni dah, oh cip dia kau ni mac, tiba malay cepat rupai malay sih. No, tuju madolai ya le, amil ni ngah. Pidia go ramah, pi muzul ni mesti do pidia ni ah, miba outai tu dia jalan anan je, akan naji ni. Sungguh dari sini le, asal tahu dia tak pernah. Kau tuh lama dia beli, biar kau ni dah tadi beli alon di. Tahu kau dah lulu, tuju ini macam tu. Eh lah, wala pihon dah, mero barat di kau ni dah mahu wala pihon dah. Kau cina orang mah, mato ya le, ambil ni ngah, adi biar kau. Tapi mac, tak kena ayah jombah wah ni le, bocah tu osu, hanya ulu osu. Nampak dia orang no? Hanya. Nampak dia orang kibo payah mahu ngah. Bocah tu jombah wah ni le, tak kena ayah jombah wah ni le. Lain mau makan mana dia cakap tuai ye ji, eh, ada lo lumba jadi pan bo si bo, kau yang ada mana dia, dia dah lepas mabio ji pan bo si bo, oh jadi, tak kena ayam coba wah, hang beli lah, tuh ambil linga, tuh kau lepas aku lah biar biro, suje mui baby biar kau, tuh tu jom bau dia, oh cik jom tak bau dia lo, kau mana dia cakap tuai ye ji, ya di lugu pan mah, di lugu si ba, hebo mabio ni dah kudin di lugu pan mah, ada lumba ni. Tabau ni ada ni ka, tiba malay sih je, hoba malay sih. Eh, so dia ka, no, hangiu ko, mampu duga deh solai lah, tapi ko hot deh, no, so, emma, bawa lagi pergi kopi masuk sih. Tuh abah abah makan jong ko, tak jong, sahaja jong ko ye jila, panjang yang mana, dah ka emma, no mampu duga dia ka. So di ni video ko, di lor ni berasa sama macam noi video ni ko, mungkin cishu apa ni jadi dulu ko, alang ojo deh, mana pihon jah, matering tu apa biasa ko, pihon itu tinsa biva, so alang ko kunai ba.